มื่อพูดถึงการพัฒนาเศรษฐกิจเมียนมาคนส่วนใหญ่จะนึกถึงเมืองพาณิชย์เช่นนครย่างกุ้งหรือเมืองหลวงอย่างเนปิดอร์แต่วันนี้เราจะพาท่านไปเมืองเล็กๆในลุ่มแม่น้ำอิราวดีกับเมืองที่มีชื่อว่าโบโกเลที่ตั้งโครงการพัฒนาเงินทุนไมโครไฟแนนซ์สำหรับคนระดับรากหญ้าโดยสหประชาชาติภายใต้โครงการที่มีชื่อว่า Lif 2009 as a response of many governments, many countries in the international community wanting to support Myanmar after Cyclone Nargis that had a major effect on the Irrawaddy Delta of Myanmar. Right, well the number of donors is now 11. It certainly didn't start with 11 in the beginning, but it's reached 11 and the two largest donors are the EU and the UK. But there's a number of other European donors included as well, including Switzerland, Denmark, Sweden, France, and then we also have Australia and New Zealand and more recently the US, and most recently Ireland has joined the fund. And so these governments came together and established a trust fund, a multi-donor trust fund, to help coordinate their efforts in supporting the rehabilitation of tens of thousands of households in the Irrawaddy Delta and helping to re-establish their livelihoods. The trust fund initially started by setting up one-year projects, and it coined that program the Delta One program. And those projects were Lift's first projects, and they proved very successful. From that point, Lift has grown, more governments have joined the fund, and it's now reaching across 4 different large agroecological zones in Myanmar. Well, Lift now has over 80 projects and well over 50 partners. Some of those partners have got more than one project. So it's a big job, and determining those grants is an even bigger job. So what Lift does is we have a process, or have had a process in the past, where international NGOs, local NGOs and other organisations have been able to submit proposals to Lift that they believe specifically address the results that Lift has been designed to deliver. ကျွန်မကတော့တန်ကင်းကျေးရွာကဒေါ်သူစာလိုင်းဖြစ်ပါတယ်။ကျွန်မကတော့စုရဲ့အမှတ်59အဖွဲ့ခွန်ကဖွဲ့ဝင်တဦးဖြစ်ပါတယ်ရှင်။ကျွန်မတဦးချင်းအနေနဲ့ကတော့ကျွန်မနာခဲ့ပြီးတဲ့ကာလ2010ကနေစပြီးဝင်တာပေါ့နော်။2010ကနေစတယ်2010ကနေပြီးတော့အခု2014ဒီဆိုချင်းငွေသက်တမ်း9နှစ်ရှိသွားပါပြီ။အသိဝင်သက်တမ်း။ဒီရွာသူရွာသားတွေစတာတော့နာခဲ့မတိုင်ခင်က4နှစ်ရှိပါတယ်။နာခဲ့ပြီးတဲ့ကာလမှာ2009ကနေစပါတယ်။အကျိုးကျေးဇူးအနေထားနဲ့နာဂိကာလာတော့ကလည်းပထမစထားတဲ့စီမံကိန်းကသူတို့ပေးဆက်တဲ့ထုတ်ထားတဲ့ငွေတွေကိုလည်းဒီတဘာဝဘေးရန်တွေကြောက်တဲ့အတွက်လျှော်လိုက်တယ်နောက်တစ်ခါအစာအုပ်အတွက်ပံမိုးစိတ်တွေလည်းပေးတယ်ငွေကြေးတွေအိမ်အောင်စုတွေကိုထောက်ပံ့မှုတွေလည်းပေးပါတယ်အဲ့လိုပေးပြီးတော့မှသူတို့ကအကျွေးတွေအားလုံးကိုလျှော်ပလိုက်တယ်လျှော်ပလိုက်ပြီးတော့မှပြန်ပြီးတော့စပါတယ်2009မှာပြန်ပြီးတော့စတယ်ဟောလူနေမှုစနစ်ကလေးတွေနေထိုင်မှုစနစ်ကလေးရာစာမြင့်တက်လာတယ်ပေါ့နော်စီးပွားရေးအခြေအနေလည်းပွင့်လာတယ်နောက်ပြီးတော့အလုပ်ကလည်းဒီငွေကိုထုတ်ပြီးလို့ရှိရင်သူက14ရက်တစ်ကြိမ်ပြန်ဆက်ရတာကိုအဲ့လိုမျိုးပြန်ဆက်ရဆိုတဲ့အတွက်ဝင်ငွေရတဲ့လုပ်ငန်းတွေကိုပို့ပြီးတော့အာရုံစိုက်လာတယ်စိုက်တယ်အာရုံစိုက်တယ်လှုပ်ပြီးလို့တစ်ခါပြန်ပြီးတော့ငွေကိုပြန်ဆက်တယ်ဒီကထုတ်ပေးတဲ့ငွေနဲ့အရင်နှီးမတည်ပြီးတော့လုပ်ငန်းလေးတွေလုပ်တယ်အလုံးနဲ့လက်နဲ့မပြတ်တော့ဘူးပေါ့ကျွန်မအမြင်နဲ့ပြောရရင်တော့အများကြီးပို့ပြီးတော့တိုးတက်ကောင်းမွန်လာပါတယ်ဘာလို့လဲဆိုတော့ငွေရေးကြေးအရင်နှီးမတည်ငွေတွေထုတ်ပေးတယ်လေထုတ်ပြီးတော့အဲ့ငွေတွေနဲ့လုပ်လို့ရတယ်ပေါ့ဒီကတကယ်လို့ဒီဖွဲ့မရှိလို့ထုတ်မပေးဘူးဆိုရင်အပြင်လူတွေစီကနေအတိုးကြီးတွေနဲ့ယူရမှာဒီကအခုငွေတွေကိုလည်းတိုးပြီးတော့ထုတ်ပေးနေတော့အဲ့ငွေတွေနဲ့ရင်းနှီးပြီးတော့လုပ်လို့ရတယ်ကိုယ်တိုင်လည်းလုပ်နေရဆိုတော့လေကိုယ်အနေထားလည်းအများကြီးတိုးတက်လာပါတယ်9နှစ်အတွင်း So Lift really seeks to focus on the poorest in the rural community. It is true to say that it reaches beyond the poorest and reaches others that are poor but have some better capability, but it has a diversity of programs that meets the different needs of the different socioeconomic groups of people in the rural community. And that way we're really seeking to address the Millennium Development Goal #1 as the priority, where we're trying to increase incomes and the food security of people. ကျွန်တော်နာမည်ကတော့ဦးဆန်းဝင်းလို့ခေါ်ပါတယ်ကျွန်တော်ကဓမြချောင်းကျေးရွာမှာနေပါတယ်ကျွန်တော်က VCD ကော်မတီဥက္ကဋ္ဌပါကျေးရွာမှာ CEDB မှာလည်းကျွန်တော်အတွင်းမှုတယောက်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကိုဒီကျေးရွာဒီကျွန်တော်တို့ဟိုစားပေါ့နော်ဟိုကျွန်တော်တို့ရဲ့ဟိုစားဒီ
ကျေးရွာ WH ကထောက်ပံ့လိုက်တဲ့ဥစ္စာပေါ့ငွေပေါ့နော်အဲ့ဒီကထောက်ပံ့လိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ရခိုင်တုန်းကနဲ့ယခုနဲ့ဆိုင်2ဆလောက်တိုးတက်ပါတယ်ကျွန်တော်တို့ယခုဆက်လက်ပြီးတော့ကျွန်တော်တို့လုပ်နေတဲ့အချိန်ရရင်တောက်လျှောက်ကိုရှေ့ကိုတိုးတက်မယ်လို့ကျွန်တော်တို့ဥစ္စာယူဆပါတယ်ဟုတ်ကဲ့ကျွန်တော်အနေနဲ့ကတော့ကျေးရွာအတွက်မှာအခုကျွန်တော်တို့စိုက်ပျိုးရေးကိုကျွန်တော်တို့အဓိကထားပြီးတော့လုပ်သွားမှာပါစိုက်ပျိုးရေးရဲ့မွေးမြူရေးလည်းပါတယ်ပေါ့နော်စိုက်ပျိုးရေးကတော့အဓိကဆိုကျွန်တော်တို့အခုမျိုးသားတွေထုတ်လုပ်မယ်စပားကိုရခင်တုန်းကလို့ကျွန်တော်တို့မျိုးမကောင်းတာတွေကိုပယ်နိုင်အောင်ပယ်ပြီးတော့ကျွန်တော်တို့မျိုးသားတွေထုတ်လုပ်ရင်စပားကိုလည်းကျွန်တော်တို့ဈေးကောင်းကောင်းရမယ်ဈေးကောင်းကောင်းရလို့ရှိရင်ကျွန်တော်တို့အကုန်လုံးကအဆင့်မီပေါ့နော်ကျွန်တော်တို့အခုမျိုးနယ်အဆင့်မီကိုကျွန်တော်တို့ရောင်းနိုင်မယ်အဲ့လိုစပားအရေးသွေးကောင်းကောင်းကျွန်တော်ထုတ်လုပ်နိုင်ရင်ကျွန်တော်တို့အများကြီးတိုးတက်မှာတိုးတက်မယ်လို့ကျွန်တော်လည်းမျှော်လင့်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ရွာမှာအခုလျှက်စစ်အင်အားအတွက်ကိုကျွန်တော်တို့ဆိုလာကိုအသုံးပြုပါတယ်ပေါ့နော်နေအောင်ကြီးဆိုလာကိုကျွန်တော်တို့အသုံးပြုတယ်အဲ့အတွက်ကိုကျွန်တော်တို့အခုဆိုလို့ရှိရင်တော့ဥစားပေါ့နော်80ရာခိုင်နှုန်းလောက်ပေါ့နော်80ရာခိုင်နှုန်းလောက်ကိုကျွန်တော်တို့အဆင်ပြေတယ်ပေါ့နော်အကုန်လုံးတက်နိုင်ကြတယ်ဒါပေမဲ့ကျွန်တော်တို့30ရာခိုင်နှုန်းလောက်ကတော့ကျွန်တော်ကြံသေးတယ်ပေါ့နော်ဒါပေမဲ့ဒီဆိုလာတော့တော်တော်အဆင်ပြေပါတယ်ဆိုလာနဲ့ပဲကျွန်တော်တို့လျှက်စစ်ကိုကျွန်တော်တို့အသုံးပြုပါတယ် Yeah, very much. Local NGOs are involved in different ways. They're either involved by putting proposals directly themselves to lift or by working with other NGOs, other international NGOs as their partners. And so the number of local NGOs we're seeing is increasing. The other thing that's significant is the type of local NGOs. We're getting some very small civil society organisations working as partners with the larger NGOs. So it's providing a mentoring dynamic that I think is really making a significant contribution to the growth of civil society in Myanmar. And I think that is an additional benefit that we must take note of and look to strengthen further. WH's focus especially food security and livelihood, and then related activities such as agriculture, improved agriculture practices, and seed productions, income generation activities. Mostly now we are heading to the seed production program. The most demanded variety in this village or in local, because seed is very important for the agriculture. That's why WHH focused seed production for further sustainable activities for agriculture sector. I think the other thing I'd want to note is that LIF's made a significant contribution to the improvement in rice production in Myanmar. So we're supporting work both with improvement in the varieties of rice that are used here, improving the traditional varieties, and with seed multiplication. And linked to that has been a significant work done with farmer organisations. We're finding that as farmers come together in small village organisations, that they really get strength. They get strength in what they're able to do and achieve. What's significant there is going to be illustrated by one of the projects that your team will visit in the next few days in the Delta, where farmers get together in groups. They then buy input supplies for their agricultural production as a group and can achieve cheaper prices. They then market their produce as a group and can achieve better prices for their produce. You know what,ဒီမှာမျိုးတွေကအများကြီးတယ်လေမျိုးမတန့်ကြအောင်တန့်တော့ကျွန်တော်ဒါတွေကိုဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့တော့ဒွေးကြီးကြီးကနေကျွန်တော်မျိုးသားတွေထုတ်ပြီးတော့ကျွန်တော်အဲ့မျိုးသားတွေနဲ့ကျွန်တော်ကစိုက်ပြီးတော့စိုက်တာပေါ့မျိုးသက်ဘယ်လိုထောင်းရမလဲသူတို့နီးပညာလေးတွေပြီးတယ်ပြီးတော့မျိုးသားထုတ်တဲ့အတွက်ကြောင့်ကျွန်တော်တောင်သူတွေမှာလည်းစီးပွားရေးဖွံ့ဖြိုးတိုးတက်လာတယ်ပေါ့ဒါကြောင့်မလို့မျိုးသားထုတ်ရခြင်းအကြောင်းကဘာလို့ဆိုစံစပါးအရေးသွေးကကောင်းမွန်တယ်စားသုံးသူတွေလည်းကောင်းမွန်တယ်နောက်အထူးလည်းအထွက်တိုးတယ်ထွက်တိုးတဲ့အကြောင်းကျွန်တော်တို့မျိုးသားထုတ်တယ်အဲမျိုးသားထုတ်ပြီးတော့ကျွန်တော်ကဘယ်လိုလဲဆိုတော့ကျွန်တော်မှကျွန်တော်တယောက်တည်းထုတ်နေမဲ့တူကျွန်တော်တောင်သူတွေကိုလည်းအကုန်လုံးထုတ်နိုင်အောင်လို့ဒီမျိုးကျွန်တော်ကနေဖြန့်ဝေပြီးတော့ဖြန့်ဝေပေးမှာပေါ့ဒီမျိုးသားရတဲ့ဟာကိုကျွန်တော်စီပြီးရုံတင်ရောင်းတင်မယ်သူတို့ကနေပြီးတော့ရောင်းဝယ်ဖောက်ကားပေးမယ်ပေါ့ဒါကြောင့်မို့ကျွန်တော်ကလည်းကျွန်တော်တယောက်တည်းထုတ်နေမဲ့တတိုင်းပြည်လုံးကနေပြီးတော့ကျွန်တော်လယ်သမားတွေအကုန်လုံးကနေပြီးဒီမျိုးသားထုတ်အောင်လို့ဆိုတော့ကျွန်တော်ကအရင်ဦးဆောင်ပြီးတော့ဒီမျိုးသားကိုထုတ်လို့တာဖြစ်ပါတယ် The reality is, I think that LIF's contribution to microfinance is a significant area of our work where there's been a lot of results. So we've got a number of partners
that are working with microfinance, either as specialist microfinance institutions or as NGOs doing on-farm or rural activity of which microfinance is a part of their programs. I think that's really significant, and some of those results that I gave you earlier demonstrate that. ဟုတ်ကဲ့ကျွန်တော်နာမည်ကအောင်ထူးဟန်ပါကျွန်တော်လက်ရှိတောင်းထမ်းဆောင်နေတာကတော့ PGM မှာကြီးတန်းချင်းဝင်ရရှိတဲ့တောင်းထမ်းဆောင်နေပါတယ်ကျွန်တော် PGM ကကျွန်တော်ဗိုလ်လီမျိုးနဲ့မှာစတင်ဆောင်ရွက်တာဆိုလို့ရှိရင်18နှစ်ရှိပြီပေါ့နော် PGM ကလက်ရှိဒီမှာကြီးရွာတွေမှာကျွန်တော်လက်ရှိပေးနေတဲ့ဝန်ဆောင်မှုကချင်းငွေဝန်ဆောင်မှုရယ်စုငွေဝန်ဆောင်မှုရယ်ကျွန်တော်လူမှုထောက်ပံ့ရေးမှုဆိုတဲ့ဝန်ဆောင်မှုပေါ့နော်အဲ့တုံးမျိုးကိုလက်ရှိအဓိကထားဆောင်ရွက်နေရတယ်ကျွန်တော် business လုံးကတော့အဓိကတော့စီးပွားရေးလုပ်ငန်းတွေကိုတိုးတက်ဖြစ်ထွန်းအောင်လုပ်ပေါ့နော်ရင်းနှီးခိုင်းတာပေါ့သူကအဓိကသူက business လုံးမှာသူကမဖြစ်မနေ income ပြန်ပြီးဝင်ရမယ်အဲ့ဒီနေမှာကျွန်တော်ပြန်လည်ပေးဆက်မှုကိုလည်းသူကတွားနိုင်မှာပေါ့ social လုံးကြတော့သူကလူမှုရေးအစီအစဉ်ဖြစ်တဲ့အတွက်ရိုးစာတွေကို income ပြန်မဝင်ပါဘူး income ပြန်ဝင်မနေသူတို့ရဲ့ကျန်းမာရေးတွေပညာရေးတွေအတွက်ကိုအထောက်ပံ့ပေးအတွက်ကိုပဲကျွန်တော်တို့ထုတ်ချိပေးထားတာဖြစ်ပါတယ် So we then have a process here where we consider those proposals, we appraise them, we actually look at an expression of interest first so we can give some guidance to those proposals that we think have the most potential. When we receive the full proposal, they go through a very strict appraisal process. The Fund Management Office here then makes recommendation to the Fund Board, which is a grouping of about 5 of the donors. And that Fund Board is the body that takes the decision over what grants are given to who and how much those grants are. The grants vary in size. They can be quite small with some smaller organisations down around 100,000, but they can be quite large also, up into the millions, 4 million, 5 million as well, if the programs or the projects that they're proposing warrant that kind of investment. မင်္ဂလာပါခင်ဗျာကျွန်တော်ကတော့ proximity ရေတကုန်းတောင်သူပညာပေးဖွဲ့ရ officer ပါကျွန်တော်တာဝန်ထမ်းဆောင်နေတဲ့လုပ်ငန်းကတော့ဒီလိုစစ်တာတရားပေါ့ကြီးပါဒီလိုစစ်တာတရားပေါ့အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မောင်စင်ပါကျွန်တော်က proximity final က senior loan officer ပါ Where farmers get together in groups, they then buy input supplies for their agricultural production as a group and can achieve cheaper prices. They then market their produce as a group and can achieve better prices for their produce. ဒီဖာမကလာအဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့အဓိကစိတ်ဝင်စားတဲ့လေသမားတွေကဒီဖာမကလာကိုတက်ကြမယ်ပြီးလို့ရှိရင်ကျွန်တော်တို့မရှိတော့တဲ့နောက်ပိုင်းမှာလည်းသူရရှိတဲ့နည်းပညာကိုဒီရွာမကအခြားရွာကနေဆက်တဲ့လေသမားတွေကိုပါနည်းပညာတွေပြန်ပွားဖို့ရန်အတွက်ဒီဖာမကလာကိုအဓိကလိုပါတဲ့ရည်ချက်ဖြစ်ပါတယ်ဒီဖာမကလာမှာတော့တောင်သူ20လောက်ကျွန်တော်တို့အများအားဆွေးနွေးဖြစ်တာကျွန်တော်တို့ပထမအကြီးကျယ်လုပ်တဲ့ demonstration ကတော့ကျွန်တော်တို့လေသမားတွေကစားရည်စင်တဲ့ mission တွေကိုအသုံးပြုပြီးတော့ကိုမျိုးကိုထားနိုင်တဲ့ mission တွေရောက်အောင်တွားကျင်တဲ့အတွက်ကြောင့်ကျွန်တော်တို့ကစားရည်စင်တဲ့ mission တွေကိုဒီမှာအဆုံးအများဆုံး demonstration လုပ်ပါတယ်နောက်တစ်ခုကကျွန်တော်တို့ကလေသမားတွေအနေနဲ့မျိုးစင်တွေကပို့ပြီးတော့ချော့သုံးနိုင်မှုရန်အတွက် run seater ပေါ့မျိုးစိချကိရိယာနဲ့အသုံးပြုနိုင်ဖို့အတွက်ကျွန်တော်တို့ကမျိုးစိချကိရိယာကိုကိုယ်တိုင်ယူလာပြီးတော့ demonstration ပြတဲ့ပွဲတွေလည်းကျွန်တော်လုပ်ခဲ့ပါတယ်ကျွန်တော်တို့ proximity final အနေနဲ့ကျွန်တော်တို့ဒီကာလရှေ့ကွင်းကျွေးရမှာလုံဆောင်ရက်ကကျွန်တော်တို့2ရက်ရှိပါတယ်ပထမတစ်ရက်ကတော့ကျွန်တော်တို့စက်ပြောရာဒီမှာတောင်ကလေးသမားတွေလိုအပ်နေတဲ့စက်ပြောစေးကြီးငွေထုတ်ချေတဲ့လုပ်ငန်းကိုကျွန်တော်တို့လုပ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီကျွေးရမှာတော့ရေကြီးတာတို့ဘာလို့မဖြစ်အောင်လို့ကာဝယ်တဲ့ကျွန်တော်တို့ဒီရေသားတာတွေနဲ့ကျွန်တော်လမ်းမဆက်သွယ်ရေးကောင်းဖို့အတွက်ကျွေးရလမ်းစောက်လို့ရေးလုပ်ငန်းတွေကျွန်တော်တို့လုပ်နိုင်ပါတယ်ကျွန်တော်တို့ဒီအရင်ကတော့အများကြီးတွေ့ကြုံခဲ့ရပါတယ်အခက်အခဲကတော့အများကြီးပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီလိုစိုက်ပျိုးရေးတွေနဲ့ပတ်သက်လို့ကျွန်တော်တို့ကြီးကမှာအရင်တော့စဘာကျဲပြီဆိုရင်ဒါစဘာကျဲလိုက်တာပဲနောက်တစ်ခါဒီကြားရတဲ့ယောဂါဆိုလည်းဘာမှမသိပိုးဆိုလည်းဘာမှမသိဘူးပေါ့နော်အဲ့အချိန်မှာကျွန်တော်ကဆေးဆိုင်တွေဝယ်ပြီးတော့ဆေးဝယ်တဲ့ဖြန်းတယ်ဆေးဝယ်တော့ကုန်တော့ဘာမှဖြစ်လာတဲ့အကြောင်းတွေကျွန်တော်တို့ထူးခြားမှုမရှိလာပါဘူးအဲ့လိုခက်ခဲတွေတော့ကျွန်တော်တို့နှစ်စဉ်တိုင်းတွေ့ကြုံရတာဖြစ်ပါတယ်ကျွန်တော်ဒီ proximity final ကလောက်ဆောင်ခြင်းအရာကျွန်တော်တို့ဒီကျွေးရမှာရှိတဲ့တောင်လူတွေဟာဆိုလို့ရှိရင်စိုက်ပျိုးရေးရာဒီမှာသူတို့ရဲ့လိုအပ်နေတဲ့ကျွန်တော်ဒီစိုက်ပျိုးရေးကုန်ကြငွေတွေကျွန်တော်တို့တစ်ဖက်တစ်လမ်းအနေပြီးရိုးကျေးဇူးရနိုင်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီ proximity final လုပ်တဲ့အတွက်ကြောင့်အပြင်မှာတိုးများများနဲ့ချီရမယ့်ငွေစားကျွန်တော်တို့စီကနေပြီးတော့တင်းတင်းမြတ်တဲ့ဒိုးနှုံးနဲ့ငွေကိုတောင်းလင်ကားတွေသုံးဆွဲလို့ရပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီနံပါတ်ဆက်သွယ်ရေးမိသားနဲ့ကတော့
ကျွန်တော်ဒီမှာဒီငွေစီးပွားရေးရတရွာနေတရွာကုသန်းသွားလာမယ်ဆိုပဲလို့ရှိရင်ကျွန်တော်တို့ဒီလမ်းကြီးရှိတဲ့အတွက်လွယ်ကူသွားလာနိုင်ပါတယ်နောက်ကဒီကျေးရလာဆိုလို့ရှိရင်ကျွန်တော်တို့မိကဘေးပါရှိတဲ့အတွက်ကြောင့်ရေးရကြီးတဲ့အခါမှာလည်းကျွန်တော်တို့ပတ်တာခုအနေနဲ့ကျွန်တော်တို့အကာအကွယ်ဖြစ်စေနိုင်ပါတယ်ဒေါက်တာမားတွေရဲ့နေရာဆက်ပြိုးတဲ့အခါမှာကျိုးကျေးဇူးများစွာတည်ထွန်းနိုင်ပါတယ် I think what's significant about some of those results figures I've given you is that of the 2.5 million people that have been reached by Lift, 1.3 million of those are people who have achieved an improvement in their food security by 1 month. That's the 290,000 households. It equates to 1.3 million people. The other point that's interesting in that figure is that of the 152,000 households that have received microfinance, 70% of those households, or at least those households' activities in microfinance, have been led by the women in the households. So we're seeing a very strong representation of women in Lift's development activities, which I think is very significant for this stage of Myanmar's development. စပြီးကျွန်တော်တို့တောင်သူပညာပေးအဖွဲ့စပြီးဝင်ကားစတုံးပါပေါ့သူတို့ရဲ့အခြေအနေကတောင်သူတွေကမျိုးသိန်းလုံးသားတွေအများကြီးတုံးနေရတယ်ပြီးလို့ရှိရင်ဓာတ်မြေဩသားတွေကိုလည်းအများကြီးတုံးရတယ်ပြီးလို့ရှိရင်ကျွန်တော်ကဘိုးရီယောဂတွေကြားတဲ့ခါမှာဆိုလို့ရှိရင်လည်းပုဒ်သက်စိဆိုင်တွေကိုဘယ်ယောဂမှမသိရလို့ကြောင့်ပုဒ်သက်စီဖို့လည်းအများကြီးသင်ကြတာမျိုးသူတို့ရဲ့စကားတိုင်းကကျွန်တော်ကြားရတယ်ပေါ့ဒါမှကျွန်တော်တို့က2နှစ်3နှစ်လောက်လာပြီးတဲ့နောက်ပိုင်းမှာတော့ပြန်ပြီးတော့ကျွန်တော်မေးကြည့်တဲ့အခါမှာမျိုးသိန်းလုံးသားအရင်တော့9တင်း3လာနေပြီးတော့3တင်း2တင်းခွဲလောက်ထိချော့ပြီးတော့3ရတာကိုတွေ့ရတယ်ပြီးတော့ကျွန်တော်ကဓာတ်မြေဩသား3နေရာနေပြီးတော့ဓာတ်မြေဩသားတစ်ခုတည်းမဟုတ်တော့ဘဲနဲ့တဘာဝမြေဩသားတစိမ့်မြေဩသားတို့နဲ့လည်းတွဲဖက်3ပြလာတဲ့အတွက်ကြောင့်ဖန်နှုံးတွေလည်းတိုးတာတွေ့ရတယ်နောက်တစ်ချက်ကပိုးရီယောဂတွေကြားရောက်တဲ့အခါမှာကျွန်တော်တို့ကလာပြီးတော့ဖြည့်ရှင်းပြီးတယ်အဲကျွန်တော်ကဖြည့်ရှင်းပြီးရဲ့အပေါ်မှာသူတို့ကသိရှိပြီးတော့နောက်ပါဒီထပ်ဖြစ်လို့ရှိရင်ပုဒ်သက်စီပိုးတွေလည်းတုံးလာလိုက်ဇွန်နေမှုတွေလည်းကျွန်တော်တွေ့ရတယ်ကျွန်တော်တို့စားရင်လည်းရွေးချယ်ရမှာဆိုလို့ရှိရင်ပထမဦးဆုံးလိုအပ်တဲ့ပစ္စည်းကတော့ဝတ်ကျတဲ့ plastic ပုံဒါမှမဟုတ်လို့ရှိရင်အိမ်မှာရှိတဲ့ကြောက်စီပိုင်းအခုလိုပါမယ်နောက်တစ်ခုတော့ကျွန်တော်တို့ကစပားလိုပါမယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ကဒီစားရည်ဖြော်ဖို့အတွက်ကျွန်တော်ရေလိုအပ်ပါတယ်နောက်တစ်ခုတော့ကျွန်တော်ကဒီစားရည်ပြင်းအောင်တိုင်းမှုအတွက်လက်ဆက်တဲ့ကျဲဒါမှမဟုတ်လို့ရှိရင်လက်ဆက်တဲ့ဘဲလုံးလိုအပ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကစားလိုအပ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီအောင်မင်ပြေဖြိုးတဲ့စပားစီတွေကိုပြန်ပြီးတော့လွယ်လွယ်ကူကူနဲ့ဆွဲတင်နိုင်မှုရန်အတွက်ကျွန်တော်တို့ကဖိုက်ထင်းစားတစ်ခုလိုအပ်ပါတယ်ဒီပေါ်လာတဲ့အဖြစ်အမော်လုံးပင်လုံးညက်ဒီကိုကျွန်တော်တို့ကဆယ်ပြီးတော့ခတ်ဖို့ရန်အတွက်ဒီစစ်စားတစ်ခုလိုအပ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကသေးမှုံနဲ့မျက်မှုံးစည်းလိုဟာမျိုးတွေဒါမှမဟုတ်လို့ရှိရင်မျက်သီးလိုဟာမျိုးတွေကိုဆယ်ဖို့ရန်အတွက်ကျွန်တော်တို့ကရေစစ်ပိုက်ကလေးတစ်ခုလိုအပ်ပါတယ်ဒီပစ္စည်းတွေအားလုံးစုံပြီဆိုလို့ရှိရင်ကျွန်တော်တို့စားရင်လည်းစပြီးတော့ရွေးချယ်လို့ရပါပြီဒါဆိုလို့ရှိရင်ကျွန်တော်ပထမဦးဆုံးရေတကားလန်ကိုစမ်း90တာနှုန်းနဲ့ကျွန်တော်တို့ဖြော်မှာဖြစ်ပါတယ်ကျွန်တော်ရေရင်စထည့်ပါတယ်ကျွန်တော်တို့လို့ရှိရင်ကျွန်တော်တို့ကစားထည့်ပါတယ်ဒီထဲမှာစောင်းကိုဖြော်ပြီးတော့ပြုံအောင်ဖြော်ပြီးတဲ့အခါမှာကျွန်တော်ကပြောတဲ့ကျဲဥဘဲဥလေးနဲ့ကျွန်တော်တို့ပထမဦးဆုံးတိုင်းကြည့်ရဖြစ်ပါတယ်ခုဆိုလို့ရှိရင်ကျွန်တော်တို့ကျဲဥဘဲဥလေးကရေပေါ်မှာမပေါ်သေးပါဘူးမပေါ်တဲ့ကြောင့်ကျွန်တော်တို့ကစားရည်ပြင်းအားလိုပါသေးတယ်အဲ့တော့ကျွန်တော်တို့ကစားထပ်ပြီးတော့ကျွန်တော်ထည့်ပါတယ်အဲ့ဒါလို့ရှိရင်ကျွန်တော်ကျဲဥလေးကိုဖယ်ပြီးတော့ငါပြောတဲ့ဖိုက်စင်းစားလေးကိုကျွန်တော်တို့ကဒီထဲမှာရေထဲမှာထုတ်လိုက်ပါမယ်ပေါ်မှာအခုပေါ်လာတဲ့ဟာကြီးကတော့ပြင်းမော်ကြီးပါ။အဲကျွန်တော်တို့ကဒါနဲ့ခတ်တော့နော်။
နောက်တစ်ချိန်ကျွန်တော်ဆက်မှုပါမယ်ဟောကျွန်တော်ကလုံးပင်နဲ့ရှင်းထက်နည်းနည်းလေးလေးတဲ့စီတွေထပ်ပေါ်လာတာပါဒီလိုချင်းကျွန်တော်ဒီပေါ်မှာပုံမုံလေးတွေရှိတဲ့မျက်မှောက်ရင်းလေးတွေမျက်တီးလေးတွေကိုဒီလိုချင်းတော့ကျွန်တော်တို့ကစားရင်လည်းမျိုးရွေးပြီးတော့အောင်မြင်ပြီးထိုးတဲ့စပားစီတွေကိုကျွန်တော်တို့ရပါတယ်ဒါပေမဲ့ဒီအောင်မြင်ပြီးထိုးတဲ့စပားစီတွေထဲမှာစားငံရည်ဝင်ပါတယ်အဲကြောင့်ကျွန်တော်ဒီစားငံရည်ကိုပျော်အောင်လို့တော့ရေပျော်အောင်ပြန်ဆေးမှဒီတွေကိုပိုက်ဆိုင်စားနေပြီးတော့ကျွန်တော်တို့ကအတင်ပြီးတော့ဝင်တဲ့စားရည်တွေတော့ရေတက်နဲ့ပျော်အောင်လို့3 လခန့်ပြန်ဆေးပေးလို့ရပါတယ်အဲဒါလို့ရှိရင်ကျွန်တော်တို့ကစားရည်ဝင်နေတဲ့စပားတွေကိုကျွန်တော်တို့ကရေပျော်အောင်ပြန်ဆေးနေရဖြစ်ပါတယ်အဲ့လိုရှိတော့ကျွန်တော်ကစားငံရေပြောင်းဆေးပြီးတဲ့တကယ်မျိုးကောင်းနေရပါဘူး။ဒီလိုရပြီဆိုရှင်ကျွန်တော်တာမန်လုံကြီးအတိုင်းတောင်သူတွေဆက်ပြီးတော့လုပ်လို့ရပါတယ်။လူမျိုးစားရည်နဲ့မျိုးရွေးချင်းကိုအသုံးပြုခြင်းအဖြစ်ရရှိတဲ့အကျိုးကျေးဇူးတွေကတော့ပထမတစ်ချက်ကျွန်တော်တို့မျိုးစိတ်နှုံးသားကိုလျှော့ပြီးတော့သုံးလို့ရတယ်။အခုလိုမျိုးတာမန်ပြထိုးတဲ့စပားစီးတွေကိုလေထဲမှာရွေးပြီးတော့စိုက်တဲ့အတွက်ကြောင့်ဓာတ်မြေဩဇာကျွေးတဲ့နေရာမှာထိရောက်မှုရှိပါတယ်။လူမျိုးကျိုးကျေးဇူးပြေးသွားတဲ့စစ်စံပြဖြိုးတဲ့စပားစီးကိုရွေးပြီးစိုက်ခြင်းအပြင်ကျွန်တော်ပိုးတွေယောဂတွေကြောက်တဲ့နေရာမှာခံနိုင်ရင်ရှိပါတယ်ဒီလိုမျိုးအကျိုးကျေးဇူးတွေအများကြီးသိရှိရတဲ့ကြောင့်ကျွန်တော်တို့ဒီစားရစင်နဲ့ဒီစနစ်ကလေးကိုတောင်သူတွေလက်ထဲကိုကြောက်အောင်လို့ပို့တာကြီးဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ပြောပြပါမယ်ကျွန်တော်တို့တောင်သူတွေကအရင်တော့ဟိုအနေခွင်းပေါ့ဒါကျွန်တော်တို့လည်းနေခွင်းတဲ့လူတွေပေါ့အဲ့ရလူတွေကတေကောက်ကိုမျိုးသွား9 တင်းလောက်ကျဲကြတယ်ဒါပေမဲ့အခုချိန်ကမှထူးခြားမှုတွေက2 တင်းလောက်ကျဲတာနဲ့တေကောက်ကိုပုံမှန်တရားလုံးတော့ထွက်နေတယ်ပလဲကျဲရတယ်တက်တာတယ်ဆိုတော့အဲ့လိုထူးခြားမှုတွေကကျွန်တော်တို့ဒါအခုဆိုရင်ဒီရွာရဲ့တောင်သူတော်တော်များများလောက်ခံစားနေရတဲ့ဟိုသဘာဝတစ်ခုပါဒါအဲ့လိုအကျိုးခံစားမှုတွေရနေတာပေါ့နော် That lift, especially in the last 1 year or just over 1 year, as the reforms in Myanmar have started to take hold, has become very active in contributing to policy development at a national level and a regional level in Myanmar. So LIFT now is becoming a strategic means of advising government and other national bodies in policy development for Myanmar. So in that way we're having not only an influence over the projects that we do, but a much wider influence at a national level, and hopefully we are achieving the building of a policy environment that allows those projects that we fund and others to be more effective. We, with LIFT and others, will be doing much to help improve the production of some important commodities in Myanmar. In Shan State, that could be potatoes. Maize production's already big, other small livestock and so on. And working with the value chains is very important, of course, to identify your market. Thailand, the people in Thailand present a very big market for Myanmar. A significant way in which the people in Thailand can help Myanmar's development and transition to peace in these areas that have been wrought by conflict for many years is to buy Myanmar products. As you see, more and more products in Myanmar are showing up in your markets in Thailand. Buy it, because that's returning right back to those people we're talking about, the poor, the people we're seeking to help in Myanmar.